အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့ဒဂုံမြို့သစ်အရှိပိုင်းမြို့နယ်ရဲ့ရာကျော်ရပ်ကွက်တွေရဲ့အဝင်လမ်းမကြီးတစ်ခုဖြစ်တဲ့မင်းရဲ့ကျော်စွာလမ်းမကြီးပေါ်မှာရောက်ရှိနေတာဖြစ်ပါတယ်မင်းရဲ့ကျော်စွာလမ်းမကြီးကတော့ကျွန်တော်တို့ဒဂုံတက္ကသိုလ်ရာကျော်ရပ်ကွက်တွေရဲ့အဝင်လမ်းမကြီးအဓိကလမ်းမကြီးတစ်ခုဖြစ်နေမြင်တွေ့ရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်က118ရပ်ကွက်နဲ့130ရပ်ကွက်ကြားမြင်းရဲ့ကျော်စွာလမ်းမကြီးရဲ့မြင်ကွင်းအနေအထားကိုရိုက်ကူးတင်ပြလာတာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်ရွှေပေါက်ကန်လမ်းနဲ့မြင်းရဲ့ကျော်စွာလမ်းဆိုတဲ့နေရာကိုရောက်ရှိလာပြီဖြစ်ပါတယ်။ရွှေပေါက်ကန်လမ်းကအခုမှခင်းထားတဲ့လမ်းတစ်ခုဖြစ်ပြီးတော့မှ130 131ရပ်ကွက်ကိုဆက်သွယ်ထားတဲ့လမ်းမကြီးတစ်ခုဖြစ်နေမြင်တွေ့နေရပြီဖြစ်ပါတယ်။ရာကျော်တွေရဲ့အဝင်လမ်းကိုရထားတန်လမ်းကျွန်တော်တို့ဘက်ဘက်ကိုချိုးလိုက်တာနဲ့ကျွန်တော်တို့အခုရွှေပေါက်ကန်လမ်းမဘက်ကိုရောက်ရှိသွားမှာဖြစ်ပါတယ်။အခုမြင်တွေ့နေရတဲ့အနေမြင်ကွင်းအနေထားတွေပဲဖြစ်ပါတယ်လမ်းတစ်ကြီးတစ်ခုဖြစ်ပြီးတော့မှ131ရပ်ကွက်စေဘာဒူလမ်းကိုရဲ့ကြော်ကက်အောင်တပြေလမ်းအထိကိုကွန်ကရစ်လမ်းခင်းရှင်းဆောင်ရွက်ထားရှိပြီးမြင်ကွင်းဖြစ်ပါတယ်ဒီကနေ့139ရပ်ကွက်ဒီလမ်းမကြီးခင်းလိုက်ခြင်းအပြင်အနည်းဆုံးနေရာကိုအမြန်ဆုံး139ရပ်ကွက်ကိုသွားဖို့ရန်အတွက်ရွှေပေါက်ကန်လမ်းမကြီးကအဓိကလမ်းမကြီးတစ်ခုဖြစ်နေမြင်တွေ့နေရတာဖြစ်ပါတယ်ရွှေပေါက်ကန်လမ်းမကြီးကိုကျွန်တော်တို့ကွန်ကရစ်လမ်းအစုံသွားပြီးရောက်ပြီဆိုတာနဲ့139ရပ်ကွက်ကိုရောက်ရှိသွားတော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်